မင်္ဂလာပါရှင်ဒီနေ့မှာတော့ social လူမှုကွန်ရက်မှာမြန်မာဝင်ချက်2000နဲ့ထုတ်ဝေတော့မယ်ဆိုပြီးတော့ပြန်နှံ့လာတာနဲ့ပတ်သက်ပြီးတော့ရရှိထားတဲ့အချက်လက်တွေကိုပြောပြပေးပါမယ်မြန်မာငွေကျပ်2000နံတွေကိုထုတ်ဝေတော့မဲ့စကားစားနဲ့ရင်းကုန်နှုတ်ပိတ်နေတဲ့ဗဟုပံကုန်စည်နှုန်းတော့နှစ်ဆတက်ပါပြီအစရှိသဖြင့်ခေါင်းစဉ်တွေနဲ့ဖြန့်ဝေရေးသားမှုတွေက Facebook ရဲ့ page ပေါင်းစုံမှာတွေ့နေရပြီးတော့ကောလာဟာလာတစ်ခုအဖြစ်နဲ့ပြန့်နှံ့လျက်ရှိနေပါတယ်ဒီ post တွေမှာမှတ်ချက်ပေးတဲ့သူတွေကလည်းငွေကြေးဖောင်းပွားမှုတွေဖြစ်လာမှာကုန်စည်နှုန်းတွေကြီးမြင့်လာမှာကိုစိုးရိမ်နေကြပါတယ်ဒါကိုဆက်ဆက်ကြည့်ရမှာတော့ AIRI သတင်းဌာနကနေတင်ထားတဲ့ကျပ်2000တန်ငွေဆက်ကူဗဟုပံရိုက်ထုတ်မလားဆိုတဲ့သတင်းကောင်းစင်နဲ့ရေးသားထားတဲ့သတင်းကိုပြန်လည်ကူးယူပြီးတော့အခုလိုပြန့်နှံ့လာခဲ့တာကိုတွေ့ရပါတယ်။ AIRI ကဖော်ပြခဲ့တဲ့သတင်းမှာလည်းဗဟုပံအနေနဲ့ထုတ်ဝေမယ်လို့မရေးသားထားသလိုထုတ်ဝေပါမယ်လို့လည်းကြေညာထားတာမရှိကြောင်းဗဟုပံရဲ့ဒုဥက္ကဋ္ဌဦးဝင်းတော်ရဲ့ဖြေဆိုချက်ကိုလည်းဖော်ပြထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဗဟုပံရဲ့ဒုဥက္ကဋ္ဌဦးဝင်းတော်ကိုမေးမြန်းရမှာတော့ငွေဆက်ကူအစ်စ်ထုတ်ဝေမယ်ဆိုရင်အရင်ဦးဆုံးပြည်သူလူထုကိုကြေညာမှဖြစ်ပြီးတော့အခုခါမှလည်းကြေညာထားတာမျိုးမရှိတာကြောင့်သတင်းမှဖြစ်ပါတယ်လို့ဆိုပါတယ်သူ့ရဲ့ပြောဆိုချက်ကိုလည်းနားဆင်ကြည့်လိုက်ကြရအောင်ပါဘုရားမြန်မာနိုင်ငံဘိုးဘောင်ကဒီလိုငွေဆက်ကူအစ်စ်ထုတ်မယ်လို့ဦးစံတည်ပြောင်းမယ်လို့လုပ်တယ်ဆိုရင်ဒီဥရေရကပြည်သူလူထုကိုကြိုတင်ပြီးတော့ဒီပေးကြောင်းကြရတယ်ပြီးတော့အရင်ဆက်ကူထုတ်ရတာဒါသူ့ရဲ့ procedure ပဲအဲ့ procedure ကိုကျွန်တော်ပြောလိုက်ရပါသည်ဒါဘာမှရှင်းပြထားတာ public ကိုကြိုပြီးတော့ကလေးပြေးတာမရှိကြောင်းမလို့ဒါထုတ်เสียမရှိဘူးဆိုတဲ့သဘောတယောက်ပါတယ်လို့သူပြောတာအဲ့ဒါကိုဝေ့ဝဲပြီးတော့ရှောက်ရေးနေတော့ကျွန်တော်လည်းဘယ်လိုဖြေရမလဲမသိဘူးစင်နာရှိရင်ကြိုးပြောပါမယ်ခုကြိုးမပြောဆိုတာစင်နာမရှိလို့ဒါကျွန်တော်ကဒီကိစ္စလေးဆိုတာကချက်ချင်းကြီးကောက်ပြီးတော့လုပ်လို့ရတဲ့ညိုတဲ့ပုံဘူးလေပြည်ရင်းသုံးဝေထုတ်ဝေခြင်းနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဥပဒေပုံမှ62မှာဗဟိုဘဏ်ကတာလင်းငွေဆက်ကူနဲ့ငွေတင်းကားတွေကိုထုတ်ပိုင်ခွင့်ရှိကြောင်းဘူဘန်ကထုတ်တဲ့ငွေဆက်ကူနဲ့ငွေတင်းကားတွေဟာနိုင်ငံတဝန်းလုံးမှာတရားဝင်ငွေအဖြစ်တည်ရှိစေရမည်။ငွေဆက်ကူပုံစံနဲ့ပတ်သက်ပြီးတော့ပုံမှန်65မှာဘူဘန်ကငွေဆက်ကူနဲ့တင်းကားတွေရဲ့တန်ဖိုးအစဉ်အပြင်ဖွဲ့စည်းပါဝင်တဲ့ဝိထုပစ္စည်းအခြားခွဲခြားနိုင်တဲ့လက္ခဏာတွေကိုအစိုးရအဖွဲ့ရဲ့သဘောတူညီချက်နဲ့သတ်မှတ်ရမယ်လို့ပြဋ္ဌာန်းထားပါတယ်။နောက်ပြီးတော့ဗဟုပံဥပဒေရဲ့အခန်းကပုံမှ39အရဗဟုပံဟာငွေကြေးမူဝါဒနဲ့ငွေရေးကြေးရေးတည်ငြိမ်ရေးဆိုင်ရာဖြစ်ပေါ်တိုးတက်မှုသတင်းအချက်အလက်တွေကိုအများပြည်သူသိရှိစေဖို့ဒရိုက်တာအဖွဲ့ရဲ့ခွင့်ပြုချက်နဲ့သုံးလပတ်အလိုက်ထုတ်ပြန်ကြေညာရမယ်လို့လည်းပါရှိပါတယ်။ဒါ့အပြင်ဗိုလ်ချုပ်အောင်ဆန်းပုံမှ1000ကျပ်တန်နဲ့9000ကျပ်တန်ငွေဆက်ကူအစ်စ်တွေထုတ်ဝေတုန်းကလည်းနှစ်ပတ်အလိုမှကြေညာခဲ့ပါတယ်။ဒါကြောင့်ဗဟိုဘဏ်ကနေကြေညာထားခြင်းမရှိဘဲနဲ့မြန်မာငွေကျပ်2000တန်ထုတ်ဝေတော့မယ်ဆိုတာကကောလာဟာလာအနေနဲ့ပြန့်နှံ့လာခဲ့တဲ့သတင်းမှဖြစ်တဲ့အကြောင်းကိုတင်ဆက်ပေးလိုက်ပါရစေ။